ပြည်သူဝင်ကြီးဌာနပြည်သူဝင်ကြီးဦးရွှေလေးသည်နိုဝင်ဘာ22ရက်နံနက်ပိုင်းတွင်ရန်ကုန်တိုင်းဒေသကြီးကြီးမနိုင်မြို့နယ်ရှိအရိုးရွားကအထူးကူစေယုံတို့ချင်း93ဆောင်ဆောက်လုပ်ခြင်းလုပ်ငန်းခွင်သို့ရောက်ရှိရာတာဝန်ရှိသူများကဖန်နာရေးနှင့်အလိုက်လုပ်ငန်းဆောင်ရွက်ထားရှိမှုကိုလုပ်ငန်းတစ်ခုချင်းအလိုက်ရှင်းလင်းတင်ပြရာပြည်သူဝင်ကြီးကလိုအပ်သည်များကိုမှာကြားပြီးစေယုံဖွံ့ဖြိုးရေး
Yangon Town Man Kiai, Lan Uzi Tanama Sayado, Dode de la Lan Abai, Longan Gwen Sayan Ni Mumia Gulagong. Dode Judada, Zankaye Dra, Pinsen Tate de Longamia, Sayatashi Mugulagong. Ban Lai Dada Zankai Mune, Dada Edia Adrin, Shelly Ni Mugulagong, Jishu Sisiga. Dada Jimia, Yeshi Dina, Kaimia Ye Dra, Zankai Mu Abai, and Yemabia Sandy Jas, Sisay Tate de Bian. Down when she do Miago Mazaka is out the Yavarishin.